ဒိုင်မီမာအများစုအပြင်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုမရှိခဲ့တဲ့နေရာတွေတည်းကတနည်းအားမှာလူစုလိုက်ကူးစက်မှုဖြစ်တာကိုတားဆီးနိုင်ဖို့အာဏာပိုင်တွေဟာအသေးအတန်ကြိုးပမ်းနေကြရတာကြောင့်အကြီးဆုံးလူနှစ်တစ်ကိုမိထုံးပွဲတော်ကိုပထမဆုံးအဖြစ်ပဲပြကျောင်းအင်ကာနီမှာကျင်းပပါတယ်ဒိုင်မီမိထုံးပွဲတော်ကိုနှစ်စဉ်နှစ်တိုင်းမတူညီတဲ့နေရာတွေမှာကျင်းပတာဖြစ်ပြီးလာမယ့်လမှာဆင်ကျူမြောင်ပိုင်းမြို့မှာကျင်းပဖို့ညှိထားတာပါဒါ့အပြင်နိုင်ငံပိုင်းစည်းရုံးတယုံကူးဆက်ပြောင်းလဲမှုတွေဆက်ဆက်တဲ့ကိုရိုနာဗိုင်းရပ်စ်ကူးဆက်သူ၄ဦးရှိလာပြီးနောက် လာရောက်လေပတ်သူတန်းလေးကြည့်တဲ့နေ့30သတန်းရှိပြီဖြစ်တဲ့ဒီပွဲတော်ကိုအခုလိုပြဖြတ်လိုက်ရတာဖြစ်ပါれအစိုးရအဖွဲ့အတွင်းဝင်ချုပ်လီမတ်ယန်ကတရင်တောက်တွေကိုအခုလိုပြောပါれမြို့ရဲ့လဟာပြေမာကလူအုပ်ကိုထိန်းချုပ်နိုင်ဖို့ဆိုရင်ခက်ခဲပါれလူအစုလိုက်ကူးဆက်မှုမကြသေးခင်ကတွေးရှိတဲ့တောက်ရံအရက်အပါအဝင်အခြားအငေသာမိထွန်းပွဲတွေကိုလည်းပြဖြတ်လိုက်ပြီးဖြစ်ပါれတိုင်းပြည်ဟာကက်ဘေးကိုတုံ့ပြန်ရမှာချီကျူးခံရပြီးလက်ရှိအထိကူးဆက်ဖြစ်ပွားသူ၈၅၀ပြည့်မြောင်ရှိပဲတိတ်ဆုံးသူကလည်းခွန့ဦးပဲရှိပါれ အခုလိုကပ်ဘေးအရေးမှာအောင်မြင်မှုရတာဟာနိုင်ငံများဧည့်သည်လာရောက်မှုကိုတားမြစ်တဲ့အဆုံးဖြတ်ချက်နဲ့လာရောက်နိုင်စေအစီအတ်အတွက်အနေငယ်ကိုလည်းတင်းကျပ်တဲ့ quarantine ဝင်ခိုင်းခဲ့တာကြောင့်ပဲဖြစ်ပါရယ်ပြီးတော့တိုင်းပြည်အနေနဲ့ရပ်ပေါင်း253ယံဆက်တိုက်ပြည်ရင်းကုဆတ်မှုလုံးဝမရှိခဲ့တာလည်းဖြစ်ပါရယ်ဒါပေမဲ့ပြည်ပကပြန်လာတဲ့ကပ်ဘေးတိုင်းလူသားကိုကုသဆောင်ရှောက်တဲ့ဆေးအဝင်အုပ်မှကိုရိုနာဗိုင်းရပ်စ်ဆန်သက်တွစ်ရှိခဲ့တဲ့ဈေးယုံတယုံနဲ့ဆက်ဆက်တဲ့ကုဆတ်ပြတ်တဲ့မှုတွေဖြစ်လာခဲ့တာပါဂျမိုင်းဝင်ကြီးချန်ရှိချောင်းကအခုလိုပြောပါတယ် ကျွန်တော်တို့မျော်လင့်တာထက်ကိုကုသသူအရေးအတွက်ကများနေပါလေ။ကျွန်တော်တို့အင်အား site ထောက်လို့လောက်ကြရပါမယ်။ကျမကြီးဝန်ထမ်းတွေအတွဲလည်းကျွန်တော်တို့စိုးရိမ်ပါတယ်။ပြီးခဲ့တဲ့7ရက်အတွင်းမှာအဲ့ဒီဆေးုံနဲ့ဆက်ဆက်ပြီးအခြားဆရာဝန်တွေတူနာပြီး၅ဦးနဲ့တို့ရဲ့မိသားစုဝင်၄ဦးအပြင်ဗီနမ်နိုင်ငံသားဂျမကြီးစောင်းရှောက်သူ၁ဦးမှာပါကိုရိုနာဗိုင်းရပ်စ်တွေ့ရှိခဲ့တာကြောင့်လူစုလိုက်ကုသမှုနှောင်းဟာ၉ဦးအထိရှိခဲ့တာဖြစ်ပါတယ်။